အားလုံးပဲမင်္ဂလာပါဆရာမဒီနေ့ exercise 8.1 ရဲ့နံပါတ် 13 လေးကိုဆွေးနွေးမယ်။ဒါလေးကတော့နည်းနည်းလေးရှည်တယ်ပဲဆိုကြပါစို့ပေါ့နော်။ interface ကတည်းကပုံလေးပေးထားပါတယ်။ down APQ က down C နဲ့ညီတယ်တဲ့။ APQ ဆိုတော့ဒီတောင်လေးပေါ့နော်။ APQ ဆိုတော့ဟောဒီတောင်လေးဒီ down C နဲ့ညီတယ်တဲ့။ဒါလေးကဆရာမဒီမှာထည့်ပေးလိုက်။ down APQ ဒီ down C နဲ့ညီပါတယ်။BP နဲ့ AP နဲ့ BP ကျို AP နဲ့ BP ကျိုက3:1ဖြစ်ပါတယ် AQ နဲ့ AC ကျိုကတော့1:2ဖြစ်ပါတယ်ဆက်မဒီဘက်ချမ်းမှာပိုင်းနဲ့ပိုင်းနဲ့ညာဘက်ချမ်းမှာပိုင်းနဲ့ပိုင်းဒီအချိုးအစားမတူတာနှစ်ခုဆက်မလို့ခင်းရတဲ့နေရဒီတိုင်းရေးလိုက်ရင်မစီရှုပ်သွားလိမ့်မယ်ဒါကြောင့်မို့ဆက်မအဲ့အချိုးကိုရေးတဲ့အချိန်မှာမတိခင်းကြီးကပ်ပြီးရေးပေးမယ်ဒီမှာ AP အချိုး PP ကိုဆက်မ3တက်လို့ရေးလိုက်မယ်ဒီဘက်မှာ1နှစ်လို့ရေးလိုက်ရင်ကနန်းနေရှုပ်သွားလိမ့်မယ်ဟိုဘက်ကတင်းနဲ့ဒီဘက်ကတင်းနဲ့တူနေသလိုလိုထင်သွားလိမ့်မယ်။ no အဲ့လိုမယူဆဘူး။ဆင်မတို့ကသူတို့နှစ်ချမ်းစီလုံးဝပိုင်းနာခြင်းမတူဘူး။ဒါကြောင့်မို့ဆင်မဒီဘက်ချောင်းကိုလုံးလေးရေးပေးတယ်။ဒီလိုက် 3:1 ကို 3T နဲ့ 1T ဆိုပြီးရေးပေးလိုက်တယ်။မတိခင် T ကပ်ပေးလိုက်တယ်။ကိန်းကနားဖြစ်ပြောင်းလိုက်တာဒါဆင်မပြောခွက်တယ်နော်။အချိုးကိုကိန်းကနားဖြစ်တန်ဖိုးဖြစ်ပြောင်းနေဆိုရင်ဆင်မတို့မတိခင်နေကပ်လို့ရတယ်ဆိုတာ။ဒီဘက်က AQ နဲ့ QC ကိုလည်းဆင်မကဘာလို့လိုက်တုံးဆိုဆင်မက1နဲ့2ဆက်မ 1k နဲ့ 2k ဆိုလို့ရတယ်။ဘာကြောင့်လဲဆိုတော့ဒီဘက်မှာရှိတဲ့အချိုးနဲ့ဘယ်ဘက်မှာရှိတဲ့အချိုးနဲ့ညာဘက်မှာရှိတဲ့အချိုးတွေမတူဘူး။ဒါကြောင့်မို့ဘယ်ဘက်ချက်မှာထိကတ်တိုင်းညာဘက်ချက်မှာဆက်မတို့ထိကတ်လို့မရဘူး။ဒီက1နဲ့ဒီက1နဲ့မတူဘူး။တစ်ချိုးဆိုရင်တစ်ချင်း2ရဲ့ထင်မှာဆိုလို့မတူဘူး။ကိုအချိုးနဲ့ကိုသွားတာ။ဒါမှမဟုတ်မတိခင်နေဆက်မကတ်ပေးလိုက်တယ်။အချိုးလေးက2ဆိုတော့အချိုးရဲ့တန်ဖိုးလေးဆက်မကိုပေးထားတယ်။ဆက်မဒါလေးကိုတော့အပြားလေးနဲ့ရေးပေးမှာပေါ့နော်။ဟောဒီအချိုးလေးရဲ့တန်ဖိုးလေးကဘယ်လောက်ရှိတော့ဆိုတော့2ရှိတယ် find the length of AP ဒါဆိုရင်ဒီ AP လေးရဲ့အလျောက်ကိုလောက်ခိုင်းတာတော့ဆိုတော့ဆီယမ်မကိုရှာခိုင်းတာပေါ့ဆီယမ်မ question မလေးပေါ့နော်ရှာခိုင်းတာ the ratio ပြီးရင်ဘာကြီးရှာခိုင်းနေတော့ဆိုတော့ဆီယမ်မကိုအချိုးလေးကြီးရှာခိုင်းနေတယ်ဟုတ် area တော့ triangle APQ ဒါလေးကဆီယမ်မတို့တဲလွန်စားပဲ battery ကနေတန်းတူအောင်လဲဆိုတော့အဲ့ဒီသူရှာခိုင်းတဲ့ကောင်တွေကနေပဲဆီယမ်မတို့ကစသွားမှာပေါ့နော် APQ ဆိုတော့ဟောဒီ triangle လေးနဲ့ABC ဆိုတော့ trigger အကြီးနဲ့ trigger တက်သေးလေးနဲ့ trigger အကြီးနဲ့ကိုဆက်မလို့တဒံတူဖို့ကြိုးစားရတယ်။ပြီးတော့အဲဒီရမှာတစ်ဆင့် APQ ဆိုရဲ trigger တက်သေးလေးရဲ့ area နဲ့ BCQP လို့ခေါ်တဲ့ BCQP လို့ခေါ်တဲ့အောက်ကစတုကန် area အချို့ကိုဆက်မလို့ရှာပေးရမယ်။ Okay ပေးချက်တွေလျှောက်ရေးတော့မယ် given APQ ကဆက်မလို့ ACB နဲ့တူရယ် down C နဲ့တူရယ် AQ လေးက2ဒီအချိုးတွေကိုကျွန်မထည့်မိတော့ဒီမှာကျွန်မပုံမှန်တစ်ခါထည့်လိုက်ရချိုးရယ်နဲ့ AQ လေးက2 find the length of AP AP ကိုအရင်ဆုံးရှာခိုင်းတယ်ပြီးသွားရင် area အချိုးနှစ်ခုတောင်ရှာခိုင်းတယ်ကျွန်မတို့ဒီကရှာခိုင်းတာလေးများတယ်ပေါ့နော်ရှာမှာပေါ့ကဲဒါဆိုရင်ဆီယမကတဲလွန်စာကုနာလေးကပြောပြီးသွားပြီနော်ကျွန်မတို့ကအရင်ဆုံး AP လေးကိုရင်ရှာမယ် AP လေးကိုရှာဖို့အတွက်ကျွန်မတို့တန်ဖိုးလေးတစ်ခုပေးထားတယ် AQ လေးကဘယ်လောက်လို့ပေးထားလဲထိုးလို့ပြထားတယ်ဒါဆိုဒီချိုးလေးကနေစရအောင် A2 by QC ကဘယ်လောက်တော့ဆိုတော့ 1:2 ဆင်မဒါလေးကိုဒီလိုရေးလိုက်မယ် A2 by QC ဒီဆင်မ 1K by 2K ဖြစ်သွားပြီဆင်မမတိခင်ကောက်ကတ်လိုက်ပြီဟုတ်ပြီနော်အဲ့ဒီမှာ A2 တန်မိုးလေးကိုဆင်မကိုဘယ်လောက်လို့ပြထားအောင်ထိုးလို့ပြထားတယ် A2 ညာလေးပါဆင်မ2ကောက်ထည့်လိုက်သူက K နဲ့ K နဲ့ကြည်သွားတော့ 1:2 က 1:2 ပဲဒါဆို QC တန်မိုးလေးဘယ်လောက်ဖြစ်မလို့ဆိုတော့ QC ထွက်လာပြီဘယ်လောက်တော့ QC လေးက4ထွက်လာပြီရှာလိုက်တော့ပြီးတော့တော့ A ကျူလေး2ပဲပေးတာအခုတော့ဘာမှထွက်လာပြီလို့ဆိုတော့ QC လေးပါထွက်လာပြီဆီယမ်မတခြားတစ်ယောက်နဲ့လုပ်ပေးလိုက်ပဲပေါ့နော်ရှာလို့ထွက်လာတဲ့ယောင်လေးကိုသိစေချင်တော့ဆီယမ်မအစိမ်းလေးနဲ့လုပ်လိုက်မယ် QC လေးကဘယ်လောက်ထွက်လာပြီလို့ဆိုတော့4ထွက်လာပြီဆီယမ်မလို့ကျင်တာ QC မဟုတ်ဘာလို့ကျင်တာ AP လို့ကျင်တာဒါဆိုရင် AP ကသူကမြင်းပြိုင်တာမဟုတ်တဲ့ကြောင့်အချိုးကလည်းတူလို့မရဘူးဘလို့မှဆက်တွက်လို့မရတော့ထားခဲ့လိုက်တော့ဒီကောင်ထားခဲ့လိုက်ပြီးတော့ဆီယမ်မ trigger နှစ်ခုတဒံတူဖို့ကြိုးစားတော့မယ် trigger APQ နဲ့ trigger ABC နဲ့တဒံတူဖို့ကြိုးစားတယ်အဲဒါမို့ trigger APQ နဲ့ trigger ABC မှာဆီယမ်မခေါ်ခြင်းလို့ခေါ်ထားတယ်တစ်ချက်တော့ပြီးထားတယ် APQ ဆိုတဲ့တောင်လေးဒီဆီယမ်မဘယ်သူနဲ့တူလို့ဆိုတော့ down C နဲ့တူရဲဒါဒီ given သူပြီးထားတာပြီးသွားရင် trigger တသေးလေးမှာလည်း APQ ဆိုတော့ A ပါတယ် trigger အကြီးမှာလည်း ABC ဆိုတော့ဘာပါတော့ A ပါတယ် down A နဲ့ down A က common angle ကျွန်တော်တို့ down တောင်တူပြီဆိုရင်ကျွန်တော်တို့တဒံတူလို့ရပြီတဒံတူမယ်ဆိုရင်ကျွန်တော်နာမည်သိချာခေါ်မှရတော့မယ်
ဆရာမတွေးခံတိတိလေးကို APQ လို့ခေါ်ရင်တွေးခံကြီးရတဲ့ A ရနေစမယ်ဒါပေမဲ့ ABC တော့မဟုတ်တော့ဘူးဒီဘက်က APQ လို့ခေါ်ရတဲ့ကြောင့်မလို့ဆရာမ ACB လို့ခေါ်မှမှန်တော့မှာကြည့်လိုက် triangle APQ တန်းတူ triangle ACB ဖြစ်သွားပြီ AA တန်းတူအပေါ်မှာတော့ခေါ်ခြင်းလို့ခေါ်ခဲ့ပြီမယ်ဆရာမ similar ဖြစ်သွားတဲ့ခေမှာတော့ကျမတို့ဒီ down တွေကိုမှအောင်ခေါ်တယ် APQ ဒီ trigger ACB နဲ့တူပါတယ် trigger နှစ်ခုတန်းတူပြီဆိုရင် area အချို့ခေါ်လို့ရပြီဒါပေမဲ့မခေါ်ပါနဲ့哦ရင်းဆုံးရှာစရာဘာလို့ရှိသေးတော့ AP ရှိသေးတယ်ဒါကြောင့်မို့ရိုးရိုးအနားတွေအချို့ခေါ်ကြရအောင် trigger နှစ်ခုတန်းတူရဲဆိုရင် light ဖက်အနားတွေအချို့ခေါ်မယ်ကျမတို့ရှေ့နှလုံးတွေနောက်နှလုံးတွေတလုံးကျော်တွေခေါ်လို့ရတယ်အဲ့ဒီအတွက်မှာကျမ PQ နဲ့ BC အတွဲကိုထည့်မခေါ်ဘူးဘာကြောင့်လဲဆိုတော့တန်ဖိုးမတည်လို့ဆရာမဒီလိုလေးခေါ်လိုက်တယ်ကြည့်လိုက် AP by AC PQ နဲ့ BC အတွဲကိုဆရာမထည့်မခေါ်ဘူး AQ by AB လို့ခေါ်လိုက်တယ်တန်ဖိုးမတည်ရဲ့အတွဲကိုဆရာမထည့်မခေါ်တော့ဘူးလေနော် AP လေးကပုံလေးကိုကြည့်လိုက်တော့ 3T AC အမကြီး A နဲ့ C တရားမှာဆရာမတန်ဖိုးကိုရေးပေးထားတယ်နည်းနည်းလေးနဲ့ပြောတော့ဘာလို့ရောက်ရောက်6ဖြစ်သွားပြီ AQ လေးကဘယ်လောက်တော့2 AB လေးကဘယ်လောက်တော့A ရနေ B တရား 3T နဲ့ 1T နဲ့ပေါင်းတော့ 40 ဟောဒီမှာဆရာမတို့အစင်သိကိုလုံးစရာရှိတာလေအကုန်ထည့်လိုက်ပြီ။ဒါဆိုရင်ဆရာမလုံးစရာရှိတာလေလုံးတော့မယ်။ 3t နဲ့ 4t နဲ့လမ်းရောက်တော့ 12t square နဲ့6နဲ့မြောက်တော့စနစ် 12t square equal to စနစ်စနစ်နဲ့စနစ်နဲ့ကြည့်တော့ t square equal to 1ရမယ်။ဟုတ်တယ်ဟုတ် t square equal to 1ဆိုတော့ t equal to 1ပေါ့။ဒါဆို t တန်ဖိုးလေးတွေက1ဖြစ်သွားရင်မသိခင် t လေးက1ဆိုရင်ဆင်မလိုချင်တာ AP မလားခုနကမင်းတို့ဘာရှာချင်လဲဆိုပြောထားပြီးသားเนาะ AP ကိုလိုချင်တဲ့အတွက်ကြောင့်မို့ AP နေရာမှာ 3T ဆိုတော့ဆင်မက T နေရာမှာ1ထပ်လိုက်တော့ AP လေးက3ပြီးသွားပြီရှင် AP ရသွားတဲ့အခါမှာဟော AB ကချိုးလာတော့မယ်တူရီလည်းနှစ်ခုဒီခုနလေးကဆင်မတန်းတူရဲ့လို့ပြောခဲ့တယ်ဒါကြောင့်မို့ဆင်မ AB ကချိုးကိုဓာတ်ရိုက်ခေါ်လို့ရပြီ trigger AP ကျူဒီ trigger ACB နဲ့တန်းတူရဲ့ဒါကြောင့်မို့ trianglearea ကို triangle ab to the area ကို triangle acb နဲ့အချိုးဒီ ap square နဲ့ ac square အချိုးနဲ့တူပါတယ်ဟုတ်တော့ ap နေရာမှာဘယ်လောက်တုံး ap နေရာလေးမှာဒီမှာကြည့်လိုက် 3t က3ဆိုတော့3 square ac လေးကဘယ်လောက်တုံးဒီမှာ a ရနေ ct က6 6 square 3 square 6 square 3 3 4 9 6 6 4 36ကျင်းလို့ရသေးလားကျင်းလို့ရရင်ကျင်းမှာပေါ့9 4 9 9 4 36ဒါကြောင့်မလို့ area တော့ APQ by area တော့ ACB က1 by 4အချိုးပုံစံလေးနဲ့ရေးချင်တယ်ဆိုလို့ရေးလိုက်တော့ဆရာမတော့မဆန်လို့မရေးတော့ဘောနော် area တော့ triangle APQ အချိုး area တော့ triangle ACB equal to 1အချိုးလေးဒီလိုထိုးပြီးလိုက်လည်းရတယ်ဆရာမနေရာမဆန်တော့ထိုးပြီးတော့ဟုတ် Okay ဒါဆိုနံပါတ် A ပြီးသွားပြီနံပါတ် B ကိုဆက်မယ်နံပါတ် B က area တော့ triangle APQ အပေါ်ကခြမ်းတော့အဆင်ပြေတယ်အောက်ကခြမ်းဟာACB လိုချင်တာမဟုတ် BC ကျူပီလိုချင်တာအောက်ကအချမ်းလေးကိုပြောင်းရုံပဲအပေါ်ကပိုင်းဝေကိုဒီတိုင်းထားမယ် triangle area ကို triangle AP ကျူပုံလေးကိုပြန်ကြည့်မယ် ACB ဆိုရင်ဟောဒီ trigger အကြီးကြီးဘာနဲ့ဘာနဲ့ပေါင်းတာတော့ဟောဒီ trigger AP ကျူလေးနဲ့သူ့လိုချင်ပါလေဆိုတော့ BCP ကျူလေးနဲ့ပေါင်းတာဟုတ်ဒီလိုလေးပြင်ရလိုက်မယ်အပေါ်ကပိုင်းဝေဒီတိုင်းထားတယ် area တော့ triangle AP ကျူဟောဒီ ACB ဆိုရင် trigger ID AP ကျူဆိုရင်ဒီကံတသေးလေးနဲ့သူ့လိုချင်တဲ့ BCQP လေးနဲ့ပေါင်းတာ။အဲကြောင့်လို့ဘယ်ဘက်ချမ်းမှာအစားတင်လိုက်တဲ့1 by 4။ဒါဆိုရင် crossing ချက်ချင်းကမြောက်မယ်။လေးနဲ့လမ်းရောက်တော့4 area တော့ triangle APQ တင်းနဲ့ညတော့ဒီကောင်ကဒီတိုင်းရတယ်။မျိုးတူလေးလာလို့မယ် area တော့ triangle APQ ကဒီဘက်လောက်လိုက်တော့3 area တော့ triangle APQ area တော့ triangle BCQP ။သူကလာစားမယ်3ဟောက်ဘောက်သွားစားလိုက်မယ်။ area တော့ triangle APQ by area တော့BCQPD 1:3 ရတယ်။ဆရာမတော့အပိုင်းလေးနည်းနည်းပဲထုတ်ထားလိုက်မယ်။မင်းတို့ကတော့အချိုးပုံစံလေးဖြေထုတ်ပြီးတော့နော်သူလိုချင်တဲ့ပုံစံလေးဖြေထုတ်ပြီးလိုက်။ဆရာမနေရာဘလို့မှမဆန်တော့ဘူး။ဒါဆိုရမယ်ထင်တယ်။သူဒီရှည်ရလို့ထင်ပေမဲ့ဆရာမတို့အဲ့လောက်ကြီးခံနေရမှာမဟုတ်ပါဘူး။ trigger နှစ်ခုတန်းတူတယ်တန်းတူပြီးတော့ဆရာမတို့ရိုးရိုးအနားရှာတယ်ပြီးတော့ area ပါကြောင်လို့ light ဖက်အနားတစ်ထပ်နဲ့ရှာတယ်။ဒါပါပဲ။ဒီလိုပုံစံလေးကများသောအားဖြင့်မေးတယ်ပေါ့နော်ဒီလိုမျိုး trigger အကြီးဒီ trigger တစ်သေးလေးနဲ့ဒီလို stroke လေးနဲ့ပေါင်းထားတာအဲဒီလိုပုံစံလေးတွေတော့အမေးများကြတယ်ပေါ့နော်ဆရာဆရာမကြီးကြိုက်လို့ရရှိကြတယ်ကဲဒါလေးကိုလည်းဆရာမကရပြီလို့ယူဆလိုက်မယ်တစ်ခေါက်နဲ့မြရင်နှစ်ခေါက်ကြည့်ဖို့အချိန်ပြူတယ်အားလုံးကိုကျေးဇူးတင်ပါတယ်